ကျမကဒီဘက်မှာအစာခေါင်းပါခြင်းကာလမှာဘလို့ကြော်ဖြတ်ရမလဲဆိုတဲ့အကြောင်းကိုဝင်ငှချင်ပါတယ်ဒီကျမ်းစာထဲမှာအစာခေါင်းပါခြင်းနဲ့ပတ်သက်တဲ့အဖြစ်အပျက်တွေအများကြီးရှိခဲ့ပါတယ်အာဗြဟံခေတ်ဣဇက်ခေတ်အေလိရှေခေတ်အေလီယာခေတ်နော်စသဖြင့်ခေတ်ပေါင်းများစွာမှာဣသရေလလူမျိုးတွေသည်အစာခေါင်းပါခြင်းတွေကိုကြုံတွေ့ခဲ့ရတယ်အဲ့တော့ အခုကာလမှာလေးပဲเนาะအစာခေါင်းပါခြင်းနေဖြစ်ပေါ်နေပါတယ်เนาะအဲ့တော့ချိုးတွေလည်းပဲအဲ့ဒီအရာနဲ့ပတ်သက်ပြီးတော့တကယ်ကိုเนาะအရန်ကြက်တီးတဲ့အတွက်ကြောင့်မို့လို့စိတ်တကြနေတဲ့သူချိုးတွေလည်းရှိတယ်ချိုးတွေလည်းပဲမနှက်ဖြန်နေအတွက်မသေးချာတဲ့အတွက်စိုးရိမ်နေတဲ့သူတွေလည်းပဲရှိကောင်းရှိနိုင်တယ်အဲ့မဲ့ကျမဖျားသခင်နှုတ်ကပတ်တော်ထဲမှာဒီလိုကာလမျိုးမှာကျမတို့ဘယ်လိုကြော်ဖြတ်
ဖယားကသူ့ထံကိုပြန်လှည့်လာဖို့ရန်အတွက်နောင်တရဖို့ရန်အတွက်တခါတည်းမှာဆုံးမဖို့ရန်အတွက်အသုံးပြုခဲ့တဲ့အချိန်ရှိပါတယ်ဣတရီလာလူတွေကအဲ့ဒီအခါမှာနောင်တရပြီးတော့ဖယားသခင်ကိုပြန်ခေါ်တဲ့အခါမှာဖယားကသူတို့ကိုအကြည့်ရှုကြွားတာဖြစ်တယ်ဒါပေမဲ့အဲ့လိုပြောလို့ဖယားသခင်ကအဲ့လိုကာလထဲမှာသူ့နောက်ကိုလိုက်ပြီးသူ့ရဲ့စကားကိုနားထောင်နေဒူတွေကိုတော့ ဖယားကအဲ့ဒီခေါင်းပါခြင်းဘေးထဲမှာမဆုံးရှုံးစေဘူးဖြစ်တယ်အဲ့ဒီထဲမှာဒုက္ခရောက်ပြီးတော့ဝန်နေခြင်းနဲ့မျက်ရည်မကျစေဘူးဖြစ်တယ်အဲ့တော့ကျွန်တော်တို့ကျမ်းစာထဲမှာအာဗြဟံဟာဖယားရဲ့စကားကိုနာခံနေသူဖြစ်တယ်ဖယားနောက်ကိုလုံလုံလိုက်တဲ့သူဖြစ်တယ်အာဗြဟံလည်းအစာခေါင်းပါခြင်းဘေးကိုကြုံရတယ်ကပောက်ကျန်ခန်းကြီးစနစ်အငယ်30မှာ အာဗြဟံကအစာခေါင်းပါတဲ့အတွက်ကြောင့်မလို့အေဂုရုပြည်မှာသွားရောက်ပြီးခိုလုံရတယ်ဆိုတဲ့အကြောင်းကိုကျမတို့ဖတ်ရတာဖြစ်တယ်အဲ့တော့အာဗြဟံကဖြောင်းပတ်တဲ့သူဖြစ်ပေမဲ့ခေါင်းပါခြင်းဘေးကိုကြုံရလားကြုံရတယ်အာဗြဟံရဲ့သားဣဇက်လေးပဲနော်ကပောက်ကျန်ခန်းကြီး26မှာအစာခေါင်းပါခြင်းဘေးကိုသူကြုံရတယ်ဆိုတဲ့အကြောင်းကိုကျမတို့မြင်တွေ့ရတယ်ဒီအရာတွေကိုကြည့်ရင်ကျမတို့ဘာမြင်ရသလဲဆ
ကျွန်တော်တို့ရဲ့ဒီဆုံးရှုံးမှုတွေကိုဖျားကဆုံးဖြတ်တဲ့လူတွေလို့မျိုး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 ဖျားကဆုံးဖြတ်တဲ့လူတွေလို့မျ
ျမတို့ကကြုံတွေ့ရတာမဟုတ်ဘူးကျမ်းစာထဲမှာအာဗြဟံဣဇက်တို့ဟာအဲ့ဒီလိုမျိုးခေါင်းပါခြင်းပင်ကြုံတွေ့ရတဲ့အခါမှာသူတို့ကမဆုံးရှုံးဘင်းနဲ့သူများနဲ့မတူတဲ့အစတရားသောကောင်းကြီးကိုခံစားရတယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့ကြုံတွေ့ရတဲ့အစခေါင်းပါခြင်းဘေးဟာကျမတို့ကအာဗြဟံလို့ဣဇက်လိုမျိုးအစတရားသောကောင်းကြီးမင်္ဂလာခံစားဖို့ရန်အတွက်ဖြစ်တယ်ဆိုတော့ယုံကြည်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ฮาเลลูยาเออจม่าก็ဒီနေ့မှာဣဇက်ရဲ့အသက်တာထဲမှာအဆောက်ကောင်းမခြင်းမေကိုသူဘလို့ကြော်ဖြတ်ခဲ့တယ်လေဆိုရေးကျွန်မလည်းအတူတူကြည်သွားမှာဖြစ်တယ်အဲ့တော့ကပောက်ကျန်းအခန်းကြီး26အငယ်1ကိုကျွန်မလှမ်းစေခြင်းနဲ့ကျွန်မနဲ့အတူဖတ်ရအောင်ကပောက်ကျန်းခန်းကြီး26အငယ်1အာဗြဟံလက်ထက်ထိုပြည်၌ဖြစ်ပေါ်သောအစာခေါင်းပါခြင်းမှတပါနောက်တစ်ပံအစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ဣဇက်သည်ဖိလိသည်မင်းကြီးအဘိမလက်နေရာဂေရာမြို့သို့သွားလေ၏ခြားရဖျားသည်လည်းသူ့အားထင်ရှား၍သင်သည်အေဂုရုပြည်သို့မသွားနှင့်ငါပြောလက်တန်သောပြည်၌နေလောယခုဤပြည်၌နေ၍တဲခေါ်လောသင်ဘက်မှငါနေ၍ကောင်းကြီးပေးမည်အကြောင်းမူကားသင်နှင့်သင်၏အမျိုးနွယ်အားဤပြည်ရှိသည်ရိုးကိုငါပေးမိတင်ဤအဘအာဗြဟံအားငါကျင့်ဆိုသောစကားရှိသည့်အတိုင်းငါပြုမိတင်ဤအမျိုးနွယ်ကိုကောင်းကင်ကျေကဲ့သို့များပြားစေမိတင်ဤအမျိုးနွယ်အားလေဤပြည်ရှိသည်များတို့ကိုငါပေးမိတင်ဤအမျိုးနွယ်အားဖြင့်လေလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်အကြောင်းမူကားအာဗြဟံသည်ငါစကားကိုနားထောင်၍ငါစီရင်မှားထားသောပြည့်ညက်အမျိုးမျိုးတို့ကိုစောင့်ရှောက်တည်းဟုမင်းတော်မူ၏အာမင်အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုတော့တော့ဣဇက်ရဲ့နေထိုင်တဲ့ပြည်မှာအစာခေါင်းပါခြင်းဖြစ်တယ်ဒါနဲ့ဣဇက်ကဖိလိတိပြည်ကိုပြန်သွားတယ်ဖိလိတိပြည်ကိုရောက်တဲ့အခါမှာလည်းအဲ့ဒီပြည်မှာလည်းခက်ခဲမှုတွေရှိတယ်အစာခေါင်းပါခြင်းတွေဖြစ်တယ်အဲ့တော့ဘေးနေရာကိုတော်တော်ခက်ခဲမှုတွေရှိတယ်အဲ့တော့ဣဇက်အနေနဲ့သွားဖို့ရန်အတွက်တနေရာပဲကြံတော့တယ်
အဲ့ဒီနေရာကတော့အေဂိုရူပီဖြစ်တယ်အေဂိုရူပီကအစာခေါင်းမခြင်းမဖြစ်ဘူးဘာဖြစ်လို့ဆိုသူတို့က9မြစ်ရှိတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမြစ်ရည်ရဲ့အရာတွေကိုသူတို့သုံးပြီးစိုက်ပျိုးရည်တွေလုပ်လို့ရတယ်မွေးမြူရည်လုပ်လို့ရတယ်ဒါကြောင့်မို့လို့သူတို့ကအစာခေါင်းမခြင်းမဖြစ်ဘူးအဲ့တော့အီဇက်ကအဲ့ဒီနော်အေဂိုရူပီကိုတွားဖို့ရန်အတွက်သူပြင်ဆင်နေတယ်ဆိုတာကိုကျမတို့တွေ့မြင်ရတယ်ဒါကြောင့်လည်းဖရဲသခင်ကသူ့ကိုစလာပြီးတော့အေဂိုရူပီကိုမတွားဖို့ရန်အတွက်ပြောတာဖြစ်တယ်အဲ့တော့ဒီမှာအီဇက်ကဘာလို့လဲဆိုအစာခေါင်းပါခြင်းဖြစ်တဲ့အခါမှာတင်းနဲ့ကျမလိုပဲနော်ငါတို့ရောဆုံးရှုံးတော့မလားငါတို့ဘယ်မှာနေရမလဲဘေးကိုပြောင်းရမလဲစသဖြင့်သူစဉ်းစားတာဖြစ်တယ်အဲ့ဒီအချိန်မှာဖျားခင်ကဒီနေ့ကျမတို့အားလုံးကိုလည်းပြောနေတဲ့စကားဖြစ်တယ်ဣဇက်ကိုလာပြီးတော့စကားတစ်ခုကိုပြောတယ်အဲ့ဒါကဘာလဲဆိုတော့တင်းဘက်မှာငါနေ၍ကောင်းကြီးပေးမည်Hallelujah. အငယ်3မှာဖခင်ကပြောတယ်ကပောက်ကျမ်းခန်းကြီး26အငယ်3မှာဤပြည်၌တဲခိုးရင်းနေလို့ဘေကုံမမတော်နဲ့သင်ဘက်မှာငါနေရွေးကောင်းကြီးပေးမည်ခက်ခဲတဲ့အချိန်အစာခေါင်းပါတဲ့အချိန်အစာခေါင်းပါတယ်ဆိုကလေးကဘာစည်းပွားမှလုံးလို့မရဘူးဖြစ်တယ်အဲ့လိုမျိုးအချိန်မှာအစာခေါင်းပါတယ်ဆိုကလေးကယာတိဥဒုအစင်မပြေလို့မြေတွေအစင်မပြေလို့โยกาฤตคุกๆผิดนี่โลอาสาค้องป้าจินเบ้สู่รากะต้ายปีมาจ่ายอกดาผิดเดลูตะซงเตยอกซีบวายอะสินมะปีดาบ่หอบูอาสาค้องป้าฤสู่ฤสกากะต้ายปีตะคุกลงอะสินมะปีดาผิดเดเนาะลูฤเมียซัวกออะเฟคผิดซีเดเกซะเอลอเมียวอะเฉิงมาพะยากะอีซักโกบาบยอเลซอติ่งกงงาก้องจี้เปิมเลลูเนเนซินซ้าเมซู้ยิดีอะยากะมะผิดไนเนอะยาตะคุกผิดบาเดลูเนเนซินซ้าเมซู้ดีอะยากะယုံကြည်ဖို့ရဲ့အတွက်မလွယ်တဲ့အရာတစ်ခုဖြစ်တယ်။ဒါပေမဲ့ညီကောင်မတို့တိလာဖရဲသခင်ကလေကျမတို့ကိုခက်ခဲတဲ့ကာလမှာပင်လေကောင်းကြီးပေးနိုင်တဲ့ဖရဲသခင်ဖြစ်တယ်။ဖရဲသခင်ကကောင်းမြတ်လွန်းလို့သူ့သားသမီးတွေကိုခက်ခဲတဲ့ကာလမှာပင်လေကောင်းကြီးပေးခြင်းနဲ့ဖရဲသခင်ဖြစ်တယ်။အဲ့ဒီကာလမှာသင်ကိုဖရဲသခင်ကဆုံးရှုံးမှုတွေဆန္ဒရှိတာမဟုတ်ဘူး။ဒီကာလမှာသင်ကိုဖရဲသခင်ကနော်ဒုက္ခရောက်ပြီးလောကသားတွေလိုပဲပျက်စီးသွားဖို့ရန်အတွက်ဆန္ဒရှိရမို့ဘူးဤဇအပေါ်မှာဖျားခင်ဆန္ဒရှိတယ်လို့ပဲတင်းပေါ်မှာလည်းဖျားခင်ဆန္ဒရှိရဲ့တင်းဘက်မှာငါနေရွေးကောင်းချီးပေးမယ်ဟာလေလုယာကျမတို့တဝင်ခမောင်းငါဘက်မှာဖျားခင်နေရွေးကောင်းချီးပေးမယ်ဟာလေလုယာအာမင်အဲ့တော့ခက်ခဲချိန်မှာပင်လင်ကျမတို့ကိုအစတရာကောင်းချီးပေးခြင်းနဲ့ဖျားခင်ဖြစ်တယ်အဲ့တော့ကျမတို့ခက်ခဲတဲ့ကာလမှာဖြောင့်မတ်တဲ့သူတွေလည်းခက်ခဲတဲ့ကာလကိုဖြတ်တန်းရတာဖြတ်တန်းရပါတယ်ဒါပေမဲ့သူတို့ဟာဒီနေ့လောကသားတွေနဲ့မတူတဲ့ဖရာသခင်ရဲ့အတူပါရှိခြင်းကောင်းကြီးမင်္ဂလာရှိတာဖြစ်တယ်သင်လည်းပဲခုလောလောဆယ်မှာလောကသားတွေလိုခက်ခဲတဲ့ကာလကိုဖြတ်နေရလိမ့်မယ်ဒါပေမဲ့မမေ့စေချင်ဘူးသင်ဟာတာမန်သူမဟုတ်ဘူးပြတဲ့သင်ဟာဖရာသခင်ရဲ့အထူးရွေးကောက်ခြင်းခံရတော်သူဖရာရဲ့ဂတိတော်ရှိတော်သူယေရှုရဲ့အသွေးတော်အပြင်ဖြောင့်မတ်တော်သူဖြစ်တယ်အဲ့ဒီသူတွေကိုခေါင်းပါရကာလမှာဖရာသခင်ကကောင်းကြီးပေးမှာဖြစ်တယ်ကောင်းကြီးပေးမှာဖြစ်တယ်သင်ဒီကာလမှာသူများနဲ့မတူတဲ့ကောင်းကြီးမင်္ဂလာကိုခံစားရမှာဖြစ်တယ်ယောဘခန်းကြီးငါအငယ်20မှာဒါနဲ့ပတ်သက်ပြီးတော့ပြောတယ်အစာခေါင်းပါသောအခါတေဘေးမင်းစစ်တိုက်သောအခါဒါဘေးမင်းသင်ကိုရွေးနှုတ်တော်မူလိမ့်မည်သင်ဒီကဲ့ရဲ့ခြင်းဘေးနဲ့ကင်းလို့၍ပျက်စီးခြင်းရောက်တော်လေမကြောက်ရပျက်စီးခြင်းဘေးနဲ့အစာခေါင်းပါခြင်းဘေးကိုရီမော၍တောသားရဲတို့ကိုလည်းမကြောက်ရအာမင်ခက်ခဲတဲ့ချိန်ကြုံရပေမဲ့လေတဲ့ယောဘကပြောတယ်ဘာပြောလဲသင်ကိုရွေးနှုတ်တော်မူလိမ့်မယ်အဲ့ဒီတည်းမှာသင်ဟာရွေးနှုတ်ခြင်းခံရမှာဖြစ်တယ်ဒုတိယဂရိတော်ကပါလေကဲ့ရဲ့ခြင်းဘေးနဲ့ကင်းလို့ပြီးတော့ပျက်စီးခြင်းရောက်ပေမဲ့လေသင်နဲ့ကျမဟာမကြောက်ရဘူးဖြစ်တယ်တတိယဂရိတော်ကပါလေအစာခေါင်းပါခြင်းဘေးကိုရီမောရလိမ့်မယ်ဒီကာလအထဲတည်းမှာသင်ကခက်ခဲမှုတွေထဲမှာရီမောနိုင်တဲ့အခွင့်ကိုဖျားခင်သင်ကိုပေးမှာဖြစ်တယ်ဣဇက်ကခက်ခဲမှုတွေမှာပြဿနာတွေကြုံရတဲ့အချိန်ထဲမှာသူဟာရီမောရတဲ့အခွင့်အောင်မြင်ရတဲ့အခွင့်ကိုရတာဖြစ်တယ်ဟာလေလုယာအာမင်ကျမတို့ဘက်မှာဖျားခင်ရှိရဒီကာလမှာသင်ဆုံးရှုံးမှာမဟုတ်ဘူးဖြစ်တယ်အဲ့တော့ဖျားကဣဇက်ကိုပြောတယ်ငါမင်းဘက်မှာနေကောင်းကြီးပေးမယ်ဒါကြောင့်မို့မင်းဘေးမှာသွားစရာမလိုဒီမှာပဲနေဖျားကဘာကိုတိစေချင်လဲဆိုဣဇက်ကိုသူရဲ့ကောင်းကြီးအရင်အမြတ်ဟာအေဂိုရူပီမဟုတ်ဘူး
তুই কাউজি ইমিকা ফেলিটি পি লেবে মহবু তু তু ইয়াং নেরে পি ফেলিটি পি ফেলিটি পি লেবে মহবু তুই কাউজি ইমিকা খানান পি তুই কাউজি ইমিকা ভমা নেলো বে আছে নেগো ইয়াং নেলো নো নাইঙ্গা গা আসিম পি নেলো আসিম পি নেলো সোরে অপোমা গবাইয়ে ইকোনমিক কন্ডিশন অপোমা ফয়া দখিন গা মুদি রা মহবু সোয়া ইজক কো তিজে চেনে তুই কাউজি আয়ে আমিক গা ফয়াদখিনে আটু পাশি জিন ফিরে ফয়াদিয়া দাজাম বিয়রে তিন বমা গা নিমে সোয়ে তিন হা আখু লশি নেরে ফিলিটি পিমা বিনলে আসাতেয়া কাউজি খানজা ইয়ামে মে সোয়ে তিন বমা ফয়াদখিন শিরে সোয়ে তিন বেনিয়া মা বে ইয়াওনি ইয়াওনি আখু ছু লুরি গা মিয়ামা বি পিয়ামা বে গা আসিম পিমা হা গা আমেরিকা মা ইয়াও মা বে আসিম পিমা গা গা মালয়েশিয়া মা নেলো আসিম মপিয়ে নিদা গা গা দিলো মিও নাইগান মা ইয়াও নেলো গা গো কুনি মে দু মশি রা সাতাপিন বমা নেরে সোরে অপো মা জুমারো ইয়ে খখে মুরি গা পিয়েলে তোয়া মে সোবি থেনে জারা ফিটে মহো বাবু ফয়া তখে গডি রো ডিমা শিপি দা ফিটে মে বমা বে নিনে তেন বমা গা নেরে সোয়ে আসা খাও বায়া কালা মা বিলে তে হা কাউজি খান জায়া মা ফিটে হালেলুয়া আমে আর ভয়াত কিংগা ইজকো দি ইয়াকো তিসে চিনে দি ইয়াকো নিন টুই সে চিনে তুই আত্তটা মা লেট টুই খানজা ইয়া সে চিনে আজম ইজকো পিওরে বেগো মা মপিয়াও নে দি মা বে সনে তখালি মা জমা রুয়া লি কো নেরে নিয়া মা বা মা মপিছ নাই বু লু থিন দা জা ও জগবং তখু নে নে পিও মে সো আমে জো বি রো দুই রো লওয়ান নে লু খো কো মা শি নেরে নিয়া মা সোইন বা মা মপিছ নাই বু বা আচু মা মেয়া নাই মাবু এই তো চাও মোলো এই নিয়ে বেরো মা মিউজে মিজে ই জাগারো তু নেরে ফিলিটি মিউ মা সা খাও বাজে ফেপে এই খাও বাজে ফে নেরে ছেই মা ইয়াদে উরো রে মকাও মু মে রে মকাও নে ছেই মা লু রে আলো গা ও নেরে ছেই মা ই জাগা ভালো লে মিউজে জে লু জুরি আরো কোশি নেরে নিয়া মা বেরো মা আসিম পি উফে দে জমা মেমবু রে ছো লু গে রে আলো তো খু লোক এই আলো মা আসে মপি আর তুমি আলো গো তু চি হে গা আরে আলো মিয়া লোক সোয়ে এহ কাউ মাবে এই আলো গা ইয়া লাই পিও গা তঙ্গে জিয়া ইয়া তো আরো তু আরো কাউ যা রাবো গা মারো গা আলো কাম কাউ লাই দা তানে তু এর হোবা আলো গো পিয়াম পিয়াও ইয়ো পিয়াও লাই পিয়াও হো আলো ইয়াও তো এই আলো রে পো কাউ নে আলো তু তঙ্গে জিয়া আলো গো তু মিয়াম ইয়া ইয়ো এই কাম হা গা আলো কাম কাউ লাই দা গা এ তঙ্গে জিন চি সান লোক নিরে আলো কারো খুঁ এ আমি বে তুরু গো পে লা যা গালে পো মেনে খুঁ কালে পো কাউনে সবি রো ভালো লে পো কাউনে ইয়া আউে গা শিরে আয়ারি গোবে মেন বি রো আচা টা ফেয়া ইজ গো আউে গা শিরে এ গো রু গো মেন বি রো আমা খাইমু ইজ গো তু শিরে নিয়ামা নিউ জে চে খাইনে চমরো লে ভে কোশি রে আলো থে মা মিউজিক জে বোলো রে তকে লো মিয়া এরি লুঙ্গে রে গালে তরু লো নে রে আলো মা মিউজিক জে পি রো কাং কাং তরু লো মে তরু ই সি বোয়া গো নো তরু তা থে সি বোয়া গো কো সি বোয়া লো মিউ খান জা পি রো আকাং জং মিউজিক জে পি রো তরু লো সাং বে মে খন আ সাইড পি রো লো সাং মে লা রে কাস্টমারি গো আকাং জং সস সাম মে কো লো দে লো গান নি মা আকাং জং দ্য বেস্ট সোরে আছে আনে নে ফিট আ লো সাও মে সোয়েন এই তু লোটে আলো মাবে আও বয়া জি মারে কাউজি মেঙ্গলা গো তো খান যা নাই না ফিটে তামে লুরে ভাম লো জিম বলে কো শিরে নিয়া মা মিউজে মি জেছ আউে গা শিরে ইয়া গো বে গা আরি ইয়া গো ইয়াও ইয়ে কাউ মাবে লো থেনদে জারা ফিটে চেন সারে মালে আলো মিউ থেনে লু শিখে বারে মি দাজু দজু শিয়ে এই মি দাসু আর নো মি নে মি দাসু ফেটে রুদা বুটু খানি তে এঙ্গে টে মা তোমারও মিয়ারে বেলে মিউ মা আসা খাও পা মু ফেটে আলো মিউ সা খাও পা রে আখা মা নো মি নে মি দাসু রে গা বেগো পিয়াং দোয়ালে সরো মোবা পিউ পিয়াং দোয়ালে তরো থিনা রো মোবা পিউ গারো ইয়াও ই গারো আসিম পি মা বে গারো মি দাসু কাং কাং নে ইয়া মে কাং কাং সা ইয়া মে আরো খু বেলে মিউ মা আসা খাও পা জিন ফেটে আসিম পি বু সবি রো তরু পিয়াং দোয়ার তুমি তরু হোলে ইয়াগো আসিম পিলা মোবা পি ইয়াও রেখা সিম পি বু হো ইয়াও রেখা তুই খেমবন তেলে সৌনে তা নে ইয়াও লে সৌ দোয়ারে আর তু বা তং খু ফে দোয়ারে এর মা তু পিয়ান লার ফো এর মা তু ভা ফেলে
ဆုံးရှုံးမှုတွေနဲ့ပဲဂျုံတွေ့ရတယ်။ညီကောင်မတော်တင်ဗမာနေလေဆိုတဲ့အရာနဲ့မဆိုင်ဘူးဖြစ်တယ်။အဲ့တော့အဲ့ဒီကာလမှာဘာပြန်ဖြစ်လဲဆိုဖယားကင်ကသူစွန့်ခွာခဲ့တဲ့ဘက်လက်မျိုးကိုပြန်ပြီးကောင်းကြီးပေးတဲ့အချိန်ရောက်လာတယ်။ကြည်သူစွန့်ခွာခဲ့တဲ့နေရာကပြန်လည်ပြီးတော့ဖယားအကြည့်ရှုကြွားတဲ့အချိန်ပြန်ရောက်လာတယ်။အဲ့ဒီခါမှာနောမီကဘာပြန်ဖြစ်ရလဲ။မိုးဘပြည်ကနေပြန်ပြီးတော့ဘက်လက်မျိုးကိုပြန်လာရတယ်။ဒါမဲ့ဆုံးရှုံးမှုနဲ့တားနဲ့ခင်ပွန်းတဲ့နဲ့ဆုံးရှုံးခြင်းနဲ့ပြန်လာရတယ်။အဝေးမှာရှိတဲ့အရာတွေကိုပဲတောင်းတပြီးတော့လက်လက်မမီတဲ့အရာတွေကိုပဲအားကျပြီးတော့စိတ်တကြမနေပါနဲ့ဒီအချိန်မှာ။ငါတို့ဟိုနိုင်ငံမှာရှိရင်သိပ်ကောင်းမှာပဲ။ဟိုအလုပ်ရရင်သိပ်ကောင်းမှာပဲ။ဟိုနေရာမှာနေရရင်သိပ်ကောင်းမှာပဲ။သူ့လိုမျိုးဖြစ်ရင်သိပ်ကောင်းမှာပဲ။ငါဘာကြောင့်မလို့သူ့လိုမျိုးအခွင့်အရေးမရရတာလဲ။အဝေးရအရာတွေကိုပဲတန်တပြီးတော့မနေပါနဲ့အဲကြမို့တုတ်တန်ချက်အခန်းကြီး18အငယ်24ရဲ့ဒီလိုပြောတယ်ဉာဏ်ရှိသောသူသည်ပညာကိုမျက်မှောက်ပြုတတ်၏မိုက်သောသူမူကားမိုက်သောသူ၏မျက်စိမူကားမြေကြီးစွန်းတိုင်အောင်လှည့်၍ကြည့်ရှုတတ်၏ဒီကျမ်းစာသိကောင်းတယ်မိုက်သောသူရဲ့မျက်စိကဘာဖြစ်တယ်လဲမြေကြီးစွန်းတိုင်အောင်လှည့်၍ကြည့်ရှုတတ်တယ်ကိုယ့်ရဲ့အနည်းကိုဘယ်တော့မှမကြည့်ပညာကိုမျက်မှောက်မပြုဘူးလက်ထဲမှာဖျက်ပေးထားတဲ့ကောင်းကြီးတွေကိုမျက်မှောက်မပြုဘူး။ဖယားသခင်ရဲ့အတူပါရှိခြင်းမျက်မှောက်တော်ကိုမျက်မှောက်မပြုဘူး။ဘေးဝဲမျက်မှောက်ပြုတယ်။မြေကြီးစွန့်တိုင်အောင်ဟိုဟာဒီဟာဒါလေးဖြစ်သိတ်ကောင်းမှာပဲဒီမြို့မှာနေရရင်သိတ်ကောင်းမှာပဲနော်ဒီအခွင့်အရေးရသိတ်ကောင်းမှာပဲဆိုပြီးတော့ရှောက်ကြည့်။ဟယ်လိုညီကောင်မောင်တို့ဒီကာလမှာရှောက်မကြည့်ပါနဲ့။အချားနေရာသွားဖို့လည်းမစဉ်းစားပါနဲ့။နောမီလိုမျိုးဖယားသခင်ရဲ့မျက်မှောက်တော်ကိုစွန့်ပြီးတော့အချားနေရာမှာသွားပြီးတော့ကောင်းကြီးကိုရှာဖို့လေမစင်းစားပါနဲ့တဲ့ကောင်းကြီးကသင်ခုရှိနေတဲ့နေရာမှာပဲကောင်းကြီးရှိနေတာဖြစ်တယ်ဟုတ်ကျွန်မပြောရဲတယ်ကျွန်မပြောရဲတယ်တဲ့ကောင်းကြီးကအဝေးကြီးကနေလာမှာမဟုတ်ဘူးသင်ခုရှိနေတဲ့နေရာမှာပဲကောင်းကြီးလာမှာဖြစ်တယ်သင်ခုရှိနေတဲ့အိမ်မှာသင်ခုရှိနေတဲ့အလုပ်ထဲမှာသင်ခုရှိနေတဲ့မိသားစုထဲမှာပဲလေကောင်းကြီးတွေအိုးပွေရစီစဉ်လာမယ်တင်ကုတွေးနေရတဲ့မိတ်ဆွေတွေတင်ကုပေါင်းတင်နေတဲ့ငယ်ချင်းတွေတင်ကုတွေးရှိနေရတဲ့လူတွေဆက်ဆံနေရတဲ့ပုံပို့တွေအဲ့ဒီဒူတွေအထဲကနေပဲကောင်းကြီးကလာမှာဖြစ်တယ်ဘယ်ရရန်ပြောရဲကျွန်မတို့ဣဇက်ကိုအချောက်မတော်နဲ့ငါမင်းနဲ့အတူရှိရဲ့ဒီနေရာမှာပဲငါကောင်းကြီးပြေးမယ်ဘုရားခင်တင်နဲ့အတူရှိရဲ့ဆိုရင်တင်အခုရှိတဲ့နေရာမှာပဲကောင်းကြီးခံစားရလိမ့်မယ်အဲ့တော့ဣဇက်ကအဲ့ဒီမျိုးမှာဘာလို့တလဲမျိုးစေ့ကျဲအဝေးရောရှောက်ကြည့်ပြီးတော့သွားဖို့ရန်အတွက်စဉ်းစားနေမဲ့အစားရှိတဲ့နေရာမှာမျိုးစေ့ကျဲရရှိတဲ့နေရာမှာအကောင်းဆုံးမျိုးစေ့ကျဲရမြစ်တာမျိုးစေ့တွေကျဲရမျိုးစေ့ဆိုတာကတော့အရန်သေးပါတယ်ဒါပေမဲ့မျိုးစေ့ကအရန်တကူပါတယ်သင်ကျဲလိုက်ရင်အစာပေါင်းများစွာတိုးပွားပြီးတော့ပြင်းပြီးရိတ်သိမ်းရတာဖြစ်တယ်။အချို့လူတွေဒီကာလမှာငုတ်တုတ်ထိုင်နေတယ်။ညီကိုမမတို့ဒီတိုင်းမနေပါနဲ့မျိုးစိတ်ကျဲပါ။သေးသေးလေးလည်းဖြစ်ကောင်းဖြစ်လိမ့်မယ်။ကိစ္စမရှိဘူး။ဒါပေမဲ့မျိုးစိတ်ကျဲပါ။အေဝင်ကလေးတရားကိုဆက်လက်ပြီးတော့ဝေငှနေပါ။ဟာဒီကလေးခံစားရတယ်ငါဝေငှတာထီရောထီရောရဲ့လား။လူတွေရောပြောင်းလဲလား။ကိစ္စမရှိဘူး။ဖီးယားတခင်တိုးပွားစေမှာဖြစ်တယ်။တော့ဘောင်းလုတ်ပေးတာဖယားခင်ကိစ္စဖြစ်တယ်။တင်းနေကျမရဲ့အလုတ်ကမျိုးစိတ်ကျဲဖို့ဖြစ်တယ်။အဝေးရောအကြိုက်ဘာမှမလုပ်ဖယ်နေမဲ့အစားအခုရှိနေတဲ့နေရာမှာမျိုးစိတ်ကျဲပါ။ဟာလေလုယာ။အရောမျိုးစိတ်ကျဲရမျိုးစိတ်ရတဲ့သေးလေးပဲ။ဒါမဲ့တင်းကျဲမယ်။မြစ်တာမျိုးစိတ်တွေကျဲမယ်။လူတွေကိုခုကာလမှာတင်းအားပေးမယ်။ဒါမဲ့တင်းမသိနိုင်ဘူးအစား30 60 100တိုးပွားစေမယ်။ဖယားခင်ကပြန်လေးပြီးတင်းကိုကောင်းကြီးဖြစ်လာစေ။စုတောင်းခြင်းမျိုးစေ့တွေကျဲမယ်ဤဇလိုပဲစိတ်ပိုင်းဖြတ်ပြီးတော့ဒီနေရာမှာပဲငါတိတ်ချလုံးမယ်အခုတင်းရဲ့အလုပ်တွေလာကအရင်များတာဖြစ်ချင်မှဖြစ်လိမ့်မယ်ဒါပေမဲ့မျိုးစေ့ကျဲတဲ့အနေနဲ့ယုံကြည်ခြင်းနဲ့ဆက်ပြီးတော့ကျဲပါဟာငါဘယ်တော့မှတထေးဖြစ်လာမလဲငါတငယ်ချင်းကတော့ကြည်စံဆိုင်နေဘယ်နှဆိုင်တော့လည်းမသိဘူးဖွင့်နေပြီစီးပွားတွေဘယ်နှခုတော့လည်းမသိဘူးဟိုနိုင်ငံမှာလုံနေပြီငါမှာတော့ဒီတိုင်းပဲရှိနေသေးတယ်အဲ့ဒီအရကိုမကြည့်ပါနဲ့အခုရှိနေတဲ့နေရာမှာမျိုးစိတ်အကောင်းဆုံးကျဲပါဖယားတခင်ကတင့်အဲ့ဒီနေရာမှာပဲလေအစတရာ
ရိတ်သိမ်းရတဲ့အခွင့်ကိုဘုရားခင်ပေးမှာဖြစ်တယ်။ဘုရားခင်ကလူတွေထင်ထားတဲ့နီလန်းနဲ့အလုံးမလုပ်ဘူး။လူတွေမြင်ထားတဲ့လိုမျိုးလည်းအလုံးမလုပ်ဘူး။ဘုရားကသူ့နီလန်းနဲ့သူ့အလုံးလုံးမှာဖြစ်တယ်။လွန်ခဲ့တဲ့10နှစ်ကကျမအမေရိကန်နိုင်ငံကိုတွားရောက်နေထိုင်ဖို့ရန်အတွက်အခွင့်အရေးရလာတယ်။ကျမနဲ့မိသားစုတစ်ခုလုံး။လူတွေကအရင်အားပေးတယ်။အဲ့နိုင်ငံကိုရောက်ရင်မင်းတို့တော့အရင်ကောင်းမှာ။ဟာအများကြီးအကျိုးရှိလိမ့်မယ်မလေးရှားမှာလည်းအဲ့ဒီချိန်ကအစာခေါင်းပါခြင်းကာလလိုပဲအဲ့လိုပြောလို့အစာငတ်ပြတ်တာတော့မဟုတ်ပါဘူးဒါပေမဲ့လည်းခက်ခဲမှုတွေဖြစ်ရှိရလွန်ခဲ့တဲ့10နှစ်ကလခါတွေလည်းတိတ်မကောင်းဘူးပညာသင်ခွင့်ခွင့်ရေးတွေလည်းမရှိဘူးလူအနေနဲ့ကြည့်မယ်ဆိုရင်မျောလင်းစရာတိတ်မရှိတဲ့နေရာဖြစ်တယ်မလေးရှားဒါပေမဲ့ဖခင်ကကျမကိုဒီရှိတဲ့နေရာမှာပဲမျိုးစီကျဲခိုင်းတယ်ကျမရဲ့တော့ home sale တီးတီးလေးကိုဦးဆောင်တယ်သူတို့အပေါ်မှာကျမမျိုးစီကျဲတယ်နောက်ဘက်တော့ကျမဝင်းငါတက်သမျှဝင်းငါတယ်သူတို့ကောင်းကြီးရလားမရလားတော့မသိဘူးကျမလည်းရှိတာတော့အကုန်ပေးတာပဲအဲ့တော့ကျမရှိရဲ့နောက်ဘက်တော့ဝင်းငါတယ်အေဝင်ကလေးဝင်းငါတယ်ကျမတက်ဆွမ်းနိုင်တဲ့ခွန်အားကျမကိုယ်စွမ်းညံစွမ်းရှိသမျှနဲ့ကျမလှုပ်ဆောင်တယ်မျိုးစိတ်ကျဲတယ်သစ္စာရှိရှိနဲ့လူတွေကိုမြစ်တာမျိုးစိတ်ကျဲတယ်နောက်ဘက်တော့မျိုးစိတ်ကျဲတယ်ဆူတောင်းခြင်းမျိုးစိတ်ကျဲတယ်စိတ်ပိုင်းဖြတ်တဲ့မျိုးစိတ်ကျဲတယ်အဲ့ကဘာဖြစ်လာလဲအဝေးကြီးကိုကျမသွားလို့ကောင်းကြီးခံစားရတာမဟုတ်ကျမအဲ့တော့ကနေခဲ့တဲ့နေရာမလေးရှားနိုင်ငံမှာပဲကျမအစတရာကောင်းကြီးပြန်လေခံစားရတယ်ညီကောင်မောင်တော်တို့ဖယားကံမျိုးစိတ်ကျဲတဲ့နေရာမှာတင့်ကိုပြန်ပြီးတော့ရိတ်သိမ်းခွင့်ပေးမှာဖြစ်တယ်အဲ့ကျမတို့ဖယားခင်ဂတိတော်ပဲအဲ့စာခေါင်းပါရကာလာမှာဒီနေ့ကျမလောက်ရမှာအဝေးကိုသွားဖို့မဟုတ်ရှိတဲ့နေရာမှာရှိတဲ့မျိုးစေ့ကိုကျဲပါဤဇက်မှာရှိတဲ့မျိုးစေ့ဤဇက်အကုန်ကျဲတယ်အာလူတီတခွားတီဘူးတီဟလာအကုန်ကျဲတယ်အဲ့တော့တင်းနဲ့တင်းတော့မျိုးစေ့တွေရှိတာတူမှာမဟုတ်ဘူးဒါပေမဲ့ရှိတဲ့မျိုးစေ့ကိုကျဲပါဤဇက်မချန်ထားဘူးသူချန်နိုင်အဲ့ဒီမျိုးစေ့တွေကအစတရာပွားမှာမဟုတ်အဲ့တော့သူရှိသမျှအကုန်ကျဲတယ်ဒီနေ့တင်းပါမျိုးစေ့ရှိလေမျိုးစေ့အကုန်ကျဲပါရိတ်သိမ်းရမှာဖြစ်တယ်အဲ့ဖယားကေကောင်းကြီးကနာခံခြင်းနဲ့အတူလာတာဖြစ်တယ်။အာမင်။ဟာလေလုယာ။နားလေစီခြင်းနဲ့နမတ်အစာခေါင်းမကာလမှာဘုရားကတင့်ကောင်းကြီးပေးမယ်လို့ပြောနေတာဖြစ်တယ်။နမတ်နဲ့အစာခေါင်းမကာလမှာမျိုးစိတ်ကျဲပါ။အစတရာတောက်ဘုရားသခင်ကပြန်လေပြီးတိုးပွားစေမှာဖြစ်တယ်။နမတ်တော့သိထားပါ။ဒီနေ့ကောင်းကြီးဆိုတာကလေနာခံခြင်းနဲ့အမြဲတမ်းတွဲပြီးတော့လာတာဖြစ်တယ်။ကောင်းကြီးဆိုတာကောင်းငင်ကနေရွှေလုံးကြီးတထုပ်ဟုတ်လားကံကောင်းလို့ရလိုက်တာမျိုးမဟုတ်ဘူး။ကံကောင်းတဲ့သူအပေါ်ကိုရောက်လာတာမဟုတ်ဘူး။နာခံတဲ့သူစီကိုပဲတိတ်တိတ်မမတ်လိမ့်ဆောင်မမှားပဲနေရောက်လာတာဖြစ်တယ်။အဲ့တော့ဒီနေ့ကျမကနော်ဖခင်ရဲ့စကားကိုနားထောင်နေစိုးရင်ဣဇလိုပဲကောင်းကြီးမင်္ဂလာခံစားရမှာဖြစ်တယ်။Hallelujah. အဲ့ဘုရားခင်ကဣဇက်ကိုအခြားနေရာကိုမကြည့်ခိုင်းဘူး။သူ့ရဲ့အရင်မြစ်ကဘုရားခင်ပဲဖြစ်တယ်။အဲ့တော့ဘုရားခင်ကိုပဲကြည့်ရမယ်။ဘုရားထားခိုင်းတဲ့နေရာမှာပဲနေရမယ်။အဲ့ဒီနေရာမှာပဲမျိုးစေ့ကျဲရမယ်။အဲ့တော့ဣဇက်အဲ့ဒီအတိုင်းပဲသူလုပ်တယ်။မျိုးစေ့ကျဲတယ်။ဒါဟာပါလေသူ့ရဲ့နာခံခြင်းဖြစ်တယ်။လူအနေနဲ့ပြောရမယ်ဆိုတော့ညီကောင်မတို့ဒါဟာတိတ်မလွယ်တဲ့ကိစ္စ။ Logically စဉ်းစားမယ်ဆိုရင်လူအုံနောက်နဲ့စဉ်းစားမယ်ဆိုရင်တော့နေခြင်းစရာမကောင်းပါဘူး။ဟုတ်လား။အေဂုရုပြေပို့ပြီးတော့သူ့အတွက်အစင်ပြေတယ်ဒါပဲမဲ့လေဒါပဲမဲ့လေဟာလေလုယာဖယားခင်စကားကိုသူနာခံပြီးတော့နေတယ်အဲ့တော့ဖယားခင်စကားကိုနာခံတဲ့သူတွေအတွက်ကဘာပဲရှိသလဲဆိုရင်ကျွေဝတဲ့ကောင်းကြီးမင်္ဂလာပဲရှိနောက်ကကျွန်မထပ်ပြောမယ်နော်ဖယားစကားကိုနာခံတဲ့သူတွေအတွက်ကကျွေဝတဲ့ကောင်းကြီးမင်္ဂလာရှိရိုးရိုးကောင်းကြီးမင်္ဂလာမဟုတ် prosperity ဆိုတဲ့ကျွေဝချင်းငွေကြေးပိုင်းဆိုင်ရာမှာကျွေဝချင်းကောင်းကြီးမင်္ဂလာသင်ခံစားရမှာဖြစ်တယ်။ဣဇက်ကဘလောက်တောင်ကောင်းကြီးခံစားရသလဲဆိုရင်ကျမတို့နော်အောက်မှာကျမတို့ဆက်ဖက်သွားမယ်ဆိုရင်အငယ်14ရောက်တဲ့အခါမှာထိုပြည်နဲ့ဣဇက်ဒီမျိုးစေ့ကိုကျွေး၍တနစ်ချင်းတွင်အစတရာသောအသီးနှံကိုရလေ၏။ထော်ပြသည်သူကောင်းကြီးပေးတော်မူသည်ဖြင့်သူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တ
တိုးတက်လျက်စီအုပ်စီးပွားဥစ္စာများပြားစွာဖြစ်လေ၏ညီကောင်မတို့ဖယက်ကောင်းကြီးပေးလိုက်ရင်သင်အဖက်ဖက်မှာကောင်းကြီးရမှာဖြစ်တယ်မှန်တယ်ကျမ်းမာရေးမှာသင်ကောင်းကြီးရမယ်လူမှုရေးမှာသင်ကောင်းကြီးရမယ်ဝိညာဉ်ရေးရမှာသင်ကောင်းကြီးရမယ်ဒါရင်သာမကတဲ့ဘူးစီးပွားရေးမှာလည်းသင်ကောင်းကြီးရမှာဖြစ်တယ်အီဇက်ကိုကြည့် तू ဖယက်စကားကိုနားထောင်တာဒါဟာ spiritual ဖြစ်တယ် spiritually ဖယက်စကားကို तू နားထောင်တာဒါပေမဲ့အဲ့ဒီဥစ္စာကသူ့ရဲ့ငွေကြေးပိုင်းဆိုင်ရာမှာသူ့ရဲ့စီးပွားရေးမှာအောင်မြင်ခြင်းတော်ပွားခြင်းစီးစိမ်ကြွယ်ဝခြင်းကိုသူပြန်လည်ပြီးတော့ပိုင်ဆိုင်ရတာဖြစ်တယ်။အဲ့တော့ကျမတို့က spiritual နဲ့ကောင်းကြီးမင်္ဂလာနဲ့ဘာမှမဆိုင်ဘူးလို့သင်ထင်နေဆိုရင်မှားသွားလိမ့်မယ်ညီကောင်မတို့။ဖယားသခင်ကသင်သူ့စကားကိုနားထောင်ရင်မြင်ရတဲ့မြေကြီးမှာပင်လည်းသင်ကိုကြွယ်ဝခြင်းကောင်းကြီးမင်္ဂလာပြန်ပေးမှာဖြစ်တယ်။ဒါပေမဲ့သင်ကတော့စိုက်ဖို့လိုတယ်။အိမ်မှာပဲတနေ့တနေ့နေပြီးတော့ Facebook သုံးလိုက်နော်တငယ်ချင်းနဲ့ Talkie ပြစ်လိုက်အဲ့ဒါပဲတော့လုပ်နေလို့တော့မရအောင်တင်မကလည်းမျိုးစိတ်ကျဲဖို့လိုတယ်။အဲ့ဒါတင်ဖျားစကားနားထောင်ပြီးမျိုးစိတ်ကျဲတယ်ဆိုရင်တင်ကိုဖျားသခင်ကအစတရားတိုးပွားရတဲ့ခွင့်ကိုပေးမယ်။တင်ဘာကျဲလဲအဲ့ဒီကျဲတဲ့အရာတွေမှာတင်ကတိုးပွားပြီးတော့အလွန်စီးစိမ်ကြွယ်ဝလိမ့်မယ်။သူဒီကြီးပွားရဲ့အလွန်စီးစိမ်ကြီးသည်ဒီစကလုံးလေးကိုကျွန်မအရင်သဘောကျတယ်။အလွန်စီးစိမ်ကြီးသည်အနည်းရောက်ကအလွန်စီးစိမ်ကြီးတဲ့ဘဝကိုပိုင်ဆိုင်ခြင်းလေ Hello အလုံးပိုင်ဆိုင်ခြင်းလေးမယ်လို့ကျမယုံကြည်ရယ်ဖယားကလည်းတင့်ကိုကောင်းကြီးအဲ့လိုမျိုးကောင်းကြီးပေးခြင်းနဲ့နည်းနည်းလေးကောင်းကြီးပေးတာမဟုတ်မသေးယုံတမဲထမင်းမငတ်ယုံတမဲနေစရာရှိယုံလေးအဲ့လိုမျိုးဖယားကောင်းကြီးပေးခြင်းနဲ့မဟုတ်တင့်ကိုအလွန်ကျွေဝတဲ့ကောင်းကြီးမင်္ဂလာဖယားသခင်ပေးခြင်းနဲ့အဲ့လိုဒီမှာစီးစိမ်ကြီးတဲ့တိုင်အောင်တိုးတက်လျက်အလွန်စီးစိမ်ကြီးရယ်တိုးတက်တယ် multiply ဖြစ်တယ်သူလုပ်တဲ့အရာရာတိုင်းကတိုးပွားတယ်ပြီးတော့စီးပွားဥစ္စာများပြားစွာဖြစ်လေစီးပွားတခုတည်းမဟုတ်ဘူးအများကြီးတိုးတွေလည်းပတ်သက်ပြီးတော့လည်းစီးပွားရှိတယ်နွားစုများကျွန်များနဲ့ပြည့်စုံကြွယ်ဝဤသူစီမှာ stuff တွေအများကြီးရှိတယ်သူရလောက်အောင်မအလုံးလုံးတဲ့လူတွေအများကြီးရှိရဲ့ထို့ကြောင့်ဖိလိပ္ပိလူတို့ဒီဖိလိတိလူတို့ဒီသူ့ကို new zu jae tu kaung ji ayan khan sa ya de ba law daw kaung ji khan sa ya le so tu ni de pi ga lu re ga daw ma tu ko ma na lo phit ya de a thi naw so ma tu ba lo le ti la bayin ko dai ga izak ko tu ko philippi naingan ga ni maung thau ba ba lo le so ro izak ye ain ga philippi bayin ye nan daw tha po ji ni lo izak ye jun ni ga ဖလက်တီနန်းတော်မှာရှိရဲ့ကျွန်အရေးတွက်ထပိုများနေလို့နိုင်ငံရဲ့ economic တစ်ခုလုံးကို control လုပ်နိုင်တာက easy ဖြစ်လာလို့အဲ့ဘာဘေးအချိန်မှာဖြစ်တာလဲတနစ်ချင်းမှာအဝဲကြိုင်မဟုတ်ကျွန်တော်ပြန်ကြည့်မယ်ဆိုအငယ်7နှစ်မှာပြန်ကြည့်မယ်ဆိုတနစ်ချင်းတွင်အစတရားသောအသီးနှံကိုရိတ်သိမ်းရတနစ်တော့စောင့်ရတယ်ခဏတော့သင်စောင့်ရလိမ့်မယ်ခနာတို့တဲ့မျိုးစေ့တွေကိုကျဲထားတာတွေအပင်ပြန်ပေါက်လာဖို့တဆောင်းရမယ်။ဒါမဲ့ဆက်လက်ပြီးတော့မျိုးစေ့ကျဲပါ။ရှောက်မသွားနဲ့။ဟိုနေရာတွိုင်းကောင်းမလား။ဒီနေရာတွိုင်းကောင်းမလား။ဟိုမှာပဲကောင်းကြီးရှိတာငါကြတော့ကောင်းကြီးမရဘူး။ငါဖျားခင်ကမချစ်။အဲ့လိုမျိုးမတွေးပဲနဲ့ကိုရှိတဲ့နေရာမှာဆက်လက်ပြီးမျိုးစေ့ကျဲ။တနည်းအချင်းမှာဘာဖြစ်သွားလဲ။လုံးဝအချင်းတွေအားလုံးပြောင်းလဲသွားတယ်။ဘယင်ကိုယ်တိုင်ကတော့မှအဲအိုရတဲ့သူဖြစ်လာတယ်။ economic တစ်ခုလုံးကို control လုပ်နိုင်တဲ့သူဖြစ်လာတယ်။လူတွေကဖိမ့်ဖိမ့်တုံအောင်ကြောက်ရတဲ့သူဖြစ်လာ။အစတုန်းကတော့သူများနိုင်ငံမှာ refugee သွားလို့ဖို့အေဂူရူပြည်မှာ refugee သွားလို့ဖို့ဒုက္ခသည်သွားလို့ဖို့အတွက်စဉ်းစားနေတဲ့ဣဇကဖယားစကားနားထောင်လိုက်တဲ့အခါမှာဘေးပင်ညာကိုမကြည့်ဘဲနဲ့အဝေးကြီးကိုလွှမ်းမနေပဲရှိနေနေမှာမျိုးစိတ်ကျဲတဲ့အခါမှာအန်အိုးဘွေကဖယားသခင်ကောင်းကြီးပေးလို့ရလာတာဖြစ်တယ်။အာမင်။ညီကောင်မတို့လိုရတာပါလေ။ဖယားကောင်းကြီးပေးခြင်းလိုတယ်။ဖယားသခင်ကောင်းကြီးပေးပြီဆိုသင်ရှိတဲ့နေရာမှာကောင်းကြီးခံစားရမယ်။ဒုတိယအနေနဲ့သင်လိုအပ်တာအဲ့ဒီရှိတဲ့နေရာမှာသင်ဒီတိုင်းငိုတို့တို့ထိုင်နေလို့မရအောင်သင်မှာရှိထားတဲ့မျိုးစိတ်တွေသင်ကျဲဖို့လိုတယ်။ဖယားစီကလာတဲ့ကောင်းကြီးနဲ့သင်မှာရှိတဲ့မျိုးစိတ်နဲ့ပေါင်းစပ်လိုက်တဲ့အခါမှာလူတွေမမှီနိုင်လောက်တဲ့ကောင်းကြီးမင်္ဂလာသင်ရဲ့အသက်တာထဲမှာလူတွေမထင်ထားလောက်တဲ့အချိန်လေးအတွင်းမှာတဲ့ရဲ့တတိုင်းမှာကောင်းကြီးမင်္ဂလာခံစားရမှာဖြစ်တယ်
အချို့လူတွေကခုချိန်မှာစဉ်းစားနေဆဲမဆာရာပြောရဖြစ်နိုင်လို့လားဟေးယုံကြည်တဲ့နှလုံးသားနဲ့နားထောင်ပါညီကိုမောင်တို့ဖခင်သခင်ပြောတဲ့နှုတ်ကပတ်တော်ဖြစ်တယ်ကျွန်မလှုပ်ကြံပြီးပြောတာတခုမှမပေါ့ဖခင်ရဲ့နှုတ်ကပတ်တော်ကိုကျွန်မပြန်လည်ပြီးနားလည်အောင်ရှင်းပြနေတာဖြစ်တယ်ဖခင်စကားကပြောလာပြီဆိုရင်တင်းရဲ့အသက်တာမှာဖြစ်လာမှာမို့လို့ဖြစ်တယ်အခုကာလမကြခင်မှာတစ်နှစ်အတွင်းမှာဖြစ်လေတင်းဟာအစခေါင်းပါတဲ့ကာလထဲမှာကျွေဝရတဲ့အခွင့်ဖခင်တင်းကိုပေးမှာဖြစ်တယ်အဲ့တော့နာခံခြင်းကအမြဲတမ်းကောင်းကြီးမင်္ဂလာဖြစ်စေ။စာလင်ကျမ်းခန်းကြီး39အငယ်18 19မှာဖြောင့်မတ်သောသူတို့၏နေ့ရက်ကာလကိုထာဝရဘုရားတိမှတ်တော်မူ၏။သူတို့၏အမွေအဥ္စာသည်အစဉ်အမြဲတည်လိမ့်မည်။သူတို့သည်ခေရင်သောကာလ၌မျက်နာမပြတ်အစာခေါင်းပါသည့်ကာလ၌ဝါစွာစားကြရ၏။တင်ဖြောင့်မတ်တဲ့သူမှန်နေဆိုရင်တင့်ရဲ့အမွေကအမြဲတမ်းတည်မှာဖြစ်တယ်အစဉ်ပြေတဲ့ကာလအစဉ်မပြေတဲ့ကာလနေရာတိုင်းမှာသင်ဟာကောင်းကြီးခံစားရမယ့်သူဖြစ်တယ်ခက်ခဲတဲ့ကာလမှာအစာခေါင်းပါတဲ့ကာလမှာတော့မသင်မျက်နှာမပြတ်ရဘူးဖြစ်တယ်အာမင်အဲ့တော့ဣဇက်ကအရင်ကောင်းကြီးခံစားရတယ်ကျွန်တော်တို့ဆက်ပြီးတော့သူ့နဲ့ပတ်သက်ပြီးကြည့်မယ်ဆိုလို့ရှိရင်เนาะငွေ15မှာကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာဘာဖြစ်လဲဆိုတော့အဘအာဗြဟံလက်ထက်၌အဘကျွန်တို့တူးသောရေတွင်ရှိသမျှတို့ကိုမြင်နေဖို့ကြတယ်ဖလက်တီလူတွေကမနာလိုတဲ့အတွက်ညူစုတဲ့အတွက်ဘာလို့လဲဆိုလို့ရှင်ဣဇက်ရဲ့အဖေအာဗြဟံတူးခဲ့တဲ့ရေတွင်နေဣဇက်တို့ပြန်သုံးမှဆိုးလို့မြင်နေလိုက်ဖို့ကြတယ်ဣဇက်ကိုအဝေးမှနေဖို့ရန်အတွက်ပြောတယ်အဲ့တော့ကျွန်တော်ဖလက်တီနော်နိုင်ငံလွင်မြင်ထဲမှာဒီဂျိုင်ဝမ်းနေဂျားထဲမှာဣဇက်ကပြောင်းပြီးတော့သွားနေတယ်အစတော့ကဖလက်တီမြို့ထဲမှာနေတယ်မျိုးထဲမှာဖခင်ကောင်းကြီးပေးတယ်။ဒါပေမဲ့လူတွေကသူ့ကိုမောင်းထုတ်တယ်၊ညူစုတယ်။ဒါနဲ့သူကတောင်ကြားတွေထဲမှာသွားနေတယ်။တောင်ကြားဆိုအလုံးတည်တဲ့အတိုင်းပဲနော်။စီးပွားရေးလုပ်ဖို့အတွက်တော့နေခတ်နိုင်တယ်။ဟုတ်လား။ဒါလည်းမတက်နိုင်လူတွေကသူ့ကိုအတင်းမောင်းထုတ်တော့လည်းသွားနေ။ဒါပေမဲ့အဲ့ဒီတောင်ကြားမှာပင်လျင်သူကကောင်းကြီးခံစားနေရတာ။အဲ့တော့သင်ဗမာနေနေတောမာနေနေမြို့မာနေနေသင်ဟာမင်္ဂလာရှိမယ်လို့ကျမ်းစာကပြောထားတာအဲ့ဒါဖခင်ရဲ့စကားကိုနာခံသူတွေအတွက်ဖြစ်တယ်သင်ဗမာနေနေအခုသင်တောထဲမှာပဲနေနေဘယ်သူမှသင်ကိုမမြင်တဲ့နေရာမှာပဲနေနေသင်တို့ကောင်းကြီးမင်္ဂလာရှိရယ်သင်ဆက်လက်ပြီးဆိုက်ပြောပါဖခင်သင်တို့ကောင်းကြီးပေးမှာဖြစ်တယ်အဲ့တော့ဣဇက်ကအဲ့ဒီတောင်ကြားထဲမှာသူသွားနေတယ်အဲ့တော့သူမိသားစုသုံးဖို့ရန်အတွက်ဘာလို့လဲဆိုရေးလို့တယ်ရေးလို့တဲ့အခါမှာရေတွင်းတွေကိုသူကသူ့အဖေတူးခဲ့တဲ့ရေတွင်းတွေကိုပြန်သုံးဖို့လုပ်တဲ့အခါမှာဘာလို့လဲဆိုရင်သူတွေကလေရည်ရွယ်ချက်ရှိရှိနဲ့အဲ့ထဲမှာလာပြီးတော့မြေတွေပြန်ဖို့တယ်တဘောကဣဇက်တို့ရေသုံးလို့မရအောင်ရေဆိုတာကအရေးကြီးတဲ့အရာဖြစ်တယ်ရေဆိုတာလူတယောက်ရဲ့အသက်ရှင်မှုမိသားစုတစ်ခုရဲ့အသက်ရှင်မှုကျန်းမာရေးဟုတ်လားစာဝတ်နေရေးတော့အဓိကလိုအပ်တဲ့အရင်းမြစ်တစ်ခုဖြစ်တယ်လူတွေကဖြတ်စည်းဖို့ရန်အတွက်စဉ်းစားတယ်ဣဇက်ကတော့ငါတို့ရေတွင်းတွေမြေဖို့လိုက်လို့ရှိရင်တော့သူတော့ဆုံးရှုံးတော့မှာပဲသူတော့စီပါပြတ်တော်မှာပဲသူမိသားစုတော့နေမကောင်းဖြစ်တော်မှာပဲသူတို့တော့ရေခန်းချောက်ပြီးတော့ဟလာအစာရေစာခန်းချောက်ပြီးဒုက္ခရောက်တော်မှာပဲလို့ထင်ထားတယ်ဒါပေမဲ့ဣဇက်ကကိစ္စမရှိသူပဲတွေးခဲ့တဲ့ရေတွင်နေသူတို့ပြန်ဖို့တဲ့အခါမှာသူဘာလုပ်တလဲဆိုလို့ရှိရင်သူထပ်ပြီးတော့ရေတွင်အသက်တွေကိုထပ်တူးတယ်အာမင်အဲ့တော့ကျမတို့ဒီအရာနဲ့ပတ်သက်ပြီးတော့အငယ်16မှာကျမတို့မြင်တွေ့ရတယ်ဖတ်ကြည့်ရအောင်ထိုအခါဣဇက်သည်အဘအာဗြဟံကျွန်တို့တူး၍အဘတည်သောနောက်ဖလက်တီလူတို့ဖို့သောရေရင်းတို့ကိုတူးဖို့ပြန်၍အထက်ကအဘသမုတ်သောအမည်ဖြင့်သမုတ်လေ၏ဣဇက်ကျွန်တို့လည်းဂျိုင်ထဲ၌တူး၍စမ်းရည်တွင်းကိုတွေ့ကြ၏ဂေရာမျိုးသားကေရာအမျိုးသားနွားចောင်းသားတို့ကလည်းဤရည်သည်ငါတို့ရည်ဖြစ်၏ဟုဣဇက်ဤနွားចောင်းသားတို့နှင့်လူရဲ့ပြောဆိုကြ၏ထို့သောအချင်းချင်းလူရဲ့ကြသောကြောင့်ထိုရည်တွင်ကိုအေသက်အမည်ဖြင့်မှဲ့လေ၏နောက်တစ်ဖန်အခြားသောရည်တွင်ကိုတူးပြန်ကြ၏ထိုရည်တွင်ကိုလည်းတစ်ဖန်လူကြသောကြောင့်သီတနာအမည်ဖြင့်မှဲ့လေ၏ထိုအရက်မှနေရာပြောင်း၍အခြားသောရည်တွင်ကိုတူးကြ၏ထိုရည်တွင်ကိုအဘယ်သူမှမလူရက်သောကြောင့်ငါတို့နေစရာအခွင့်ကိုယခုသာရပြပေးတော်မူပြီဟုဖြစ်၍ဤပြည်၌ငါတို့သည်စီးပွားများကြလိမ့်မည်ဟုဆိုလျက်ထိုရည်ရင်းကိုယေဟောဘုအမည်ဖြင့်မဲ့တည်းအာမင်အဲ့ဣဇက်ကဘာလို့လဲတနေရာမှာရည်ရင်းတူးတယ်လူတွေကလာထက်လူတယ်နောက်တနေရာမှာထပ်ပြီးရည်ရင်းတူးခိုင်းတယ်လူတွေလာထက်လူတယ်ဒါနဲ့တနေရာပြီးတနေရာဆက်ပြီးတော့ရည်ရင်းတူးတယ်နောက်ဆုံးဘသူမှမလူနိုင်တော့တဲ့အထိလူတွေလူရတာမောသွားတယ်ဒါပေမဲ့ဣဇက်ကတော့တူးရတာမမောသေးဘူးဖြစ်တယ်ဆက်ပြီးတော့တူးနေသေးပဲဒီမှာဘာမြင်ရတယ်လဲ
အစာခေါင်းဘွားကာလမှာသင်ဟာတကယ်ပဲအောင်မြင်ခြင်းနေဆိုရင်လက်မလျှော့ဘဲနဲ့အခုလုံနေတဲ့အလုပ်တွေဆက်လုပ်နေဖို့လိုအပ်တယ်အလုပ်တစ်ခုလုံးတာမဟုတ်ပါဘူးအိဇာသူရဲ့ရေတွင်းတွေကိုလူတွေကလာလူသွားတာဖြစ်တယ်ဒါပေမဲ့ तू ပြန်တူးတယ်နောက်တစ်ချိန်ပြန်တူးတယ်စိတ်တမကြောက်လက်မလျှော့ဘူးအချင်းချင်းရေတွင်းတူးတယ်ဆိုရင်အလုပ်ကညီကောင်မတို့တို့ပြောလို့သာပါစံနဲ့ပြောရင်လွယ်တာတကယ်တော့လုပ်ပြီးအလုပ်ကလွယ်တဲ့ကိစ္စမဟုတ်ရေထွက်လာဖို့လည်းထိုင်ဆောင်ဝန်သေးတယ်အဲ့တော့အဲ့ဒီဂျားထဲမှာလည်းအများကြီးကတိကလင်ဖြစ်တဲ့ကိစ္စတွေအများကြီးရှိနိုင်တယ်ရေမရှိဘဲနဲ့နေရတယ်ဆိုတဲ့ကိစ္စမလွယ်ပါဘူးဒါပေမဲ့အစ်စကအဲ့ဒီအခြေအနေတွေကိုစိတ်တကြပြီးတော့ရန်သွားတွေးမယ့်အစားအဲ့ဒီလူတွေကိုတပ်ပစ်မယ့်အစားသူတက်ချင်တက်လို့ရတယ်သူမှလည်းကျွန်းနေအများကြီးရှိတယ်ဒါပေမဲ့ तू မလုပ်ဘူးပြစ်တယ်လူတွေနဲ့ရန်ဖြစ်မဲ့အစားလူတွေကိုစိတ်နာမဲ့အစားတော်ပြီးကွာငါဘာမှမလုပ်တော့ဘူးလို့ဆုံးဖြတ်မဲ့အစားလက်မလျှော့ဘူးဖြစ်တယ်ညီကမမအခုကာလကလေတင်းနေကျမနဲ့လုံးဝလက်မလျှော့မဲ့ကာလဖြစ်တယ်စိတ်တပိုင်းဆိုင်မှာလက်မလျှော့မဲ့ကာလဖြစ်တယ်ကျမတို့တွေဟာပို့ပြီးတော့အရင်ကထက်တောင်မှပို့ပြီး determine ဖြစ်ဖို့လိုတယ်စိတ်ပိုင်းဖြတ်ဖို့ရန်အတွက်အရင်ကထက်တောင်ပို့ပြီးတော့လိုအပ်သေးတယ်ငါတို့ကဆုံးရှုံးမဲ့လူတွေမဟုတ်ဘူးဒီရေတွင်းတွင်းကိုလှလာလှလာထားလိုက်ပါငါနောက်တဲ့တွင်းထပ်ပြီးတော့တူးအောင်မယ်တနည်းအားမတင်အစ်စ်မပြေဘူးလားတနည်းအားမတင်ကိုအခြားလူတွေကတင့်ရဲ့အလုပ်ကိုလူသွားတာဖြစ်ရင်ဖြစ်မယ်အခြားလူတွေကတင်ရမယ့်အခွင့်အရေးကိုလူသွားတာဖြစ်ရင်ဖြစ်မယ်ကိစ္စမရှိဘဲလူတွေစိတ်မနာဘူးငါနောက်တစ်ခုကိုထပ်ပြီးတော့ရှားဖွေအောင်မယ်နောက်တစ်ခုမှငါဟာအောင်မြင်အောင်မယ်အာမင်အဲ့လိုမျိုးစိတ်ပိုင်းဖြစ်မှုနဲ့ဆက်လက်ပြီးတော့ဣဇက်ကလှုပ်ဆောင်ခဲ့တာဖြစ်တယ်နောက်ဆုံးမှသူပိုင်ရတဲ့ရေတွင်းကိုသူရရှိသွားတယ်အာမင်အဲ့တော့နောက်ဆုံးမှလူတွေမလူနိုင်တော့တဲ့အထိအာမင်လူတွေကလူရတာမောသွားတဲ့အထိသူကတော့မမောသေးဘူးဒီနေ့ဘယ်တော့မှမမောပါနဲ့ဆက်လက်ဘယ်တော့မှမရှုံးပါနဲ့ဖယားတကင်ကအဲ့ဒီလိုမျိုးလူတွေကိုရှာနေတာဖြစ်တယ်လက်မလျှော့ဘင်းနဲ့ခက်ခဲရကာလသေးမှဇွဲမလျှော့ဘင်းနဲ့ဆက်လက်ပြီးဖယားနဲ့အတူဖယားစကားကိုနားထောင်ပြီးဆက်သွားမဲ့လူတွေလိုအပ်နေတာဖြစ်တယ်အဲ့တော့မောင်းထုတ်တဲ့သူတွေရှိတယ် is a say the major ရှင်ဘရင်ကိုရင်တို့မောင်းထုတ်တယ် is a say the major လူတွေလူတွေရှိတယ် say the major ဒီနေ့တင်ဘယ်သူတွေမောင်းထုတ်နေလဲတင်တထေးတွေကမောင်းထုတ်တာလားတော်ပြီငါတို့အလုံးမှာမင်းကိုအလုံးမရှိတော့ဘူးလို့ပြောနေတာလားဓမ္မမို့ရင်တင့်ရဲ့အလုပ်ကိုသူများလုသွားတာလားနိုင်ငံသားတွေလားဘာလားကျမတို့မသိဘူးဖြစ်ပြနိုင်ပါတဲ့အခြေအနေအမျိုးမျိုးရှိနိုင်တယ်အခုချိန်မှာမိတ်ဆွေနဲ့ကျမပြောချင်တယ်တင်တယောက်ပဲကြုံရတာမဟုတ်ဘူး easily ကြုံခဲ့ရတယ်ဒါပေမဲ့အဲ့ဒီအထဲမှာ easy အစတရားကောင်းကြီးခံစားလာရတဲ့သူဖြစ်လာတယ်တင်လေးပဲ easy လိုမျိုးလူဖြစ်တယ်ဆိုတော့ဘယ်တော့မှမမေ့ပါနဲ့ဒီအခြေအနေတိတိလေးကြောင့်စိတ်တမကြပါနဲ့ဒီဟာ easy လိုလူဖြစ်တယ်အခြေအနေတိုင်းကိုသူအောင်မြင်မှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ तू စိတ်တမကြဘဲနဲ့ဆက်သွားတဲ့ခါမှာကိုယ်ပိုင်ရေတွင်းရလာတယ်အဲ့ဒီပြင်ကပောက်ကျန်ခန်းကြီး26အငွေ28ရောက်တဲ့အခါမှာအစ်စကဘလောက်တိကောင်းကြီးခံစားရတယ်လေဆိုရင်သူ့အရင်တော့ကမောင်းထုတ်ခဲ့တဲ့အဘိမလက်မင်းကသူ့ကိုပြန်ပြီးတော့လာတွေ့ပြီးတော့တောင်းပန်ရတဲ့အခြေအနေဖြစ်လာတယ်ကျမတို့ဖတ်ကြည့်အောင်အငယ်28မှာထိုသူတို့ကထာဝရဘုရားသည်တင့်ဘက်မှာရှိတော်မူကြောင်းကိုငါတို့အမှန်သိမြင်သည်ဖြစ်၍ငါတို့သည်တင့်ကိုမထီမခိုက်ကျေးဇူးကိုသာပြု၍ငြိမ်ဝတ်စွာလွှတ်လိုက်သည့်ဤသူတင့်သည်ငါတို့ကိုအပြစ်မပြုရငါတို့တစ်ဖက်တင့်တစ်ဖက်နှစ်ဖက်သားတို့သည်တစ္ဆာဂတိထား၍မိတ္တဟာယဖွေကြစို့တင့်သည်ထာဝရဘုရားကောင်းကြီးပေးတော်မူသောသူဖြစ်ပါ၏ဟုဆိုကြလေတော့ကြည်သူ့ကိုမောင်းထုတ်တဲ့အဘိမလက်ကသူ့ကိုပြန်လာတောင်းပန်ပြီးတော့သူနဲ့မိတ္တဟာယပြန်ဖွဲ့တဲ့သူဖြစ်လာတယ်။မိတ်ဆွေဒီကာလမှာသင်ကိုဒုက္ခပေးတဲ့သူတွေ၊သင်ကိုခက်ခဲစေတဲ့သူတွေဟာတနည်းကျရင်သင်ကိုပြန်ပြီးတော့တောင်းပန်တဲ့သူတွေဖြစ်လာလိမ့်မယ်။သင်နဲ့ပြန်လည်ပြီးတော့လက်တွဲပြီးအလုပ်လုပ်ပြရစေလို့သင်ကိုပြန်လာခေါ်တဲ့သူတွေဖြစ်လာလိမ့်မယ်။အဲ့ဒီအခါမှာကျမတို့ကအိဇက်လိုနှလုံးသားမျိုးထားနိုင်မလို့အပ်တယ်။အိဇက်ကအဲ့ဒီသူတွေကိုခွင့်လွှတ်ပေးပြီးတော့သူတို့နဲ့အတူစားတော့တယ်။ပြန်လည်ပြီးတော့မိတ္တဟာယဖွဲ့တယ်လို့မြင်တွေ့ရတယ်။အဲ့တော့ဘေသူကောင်ကတဲ့မခါပါနဲ့အာမင်အဲ့တော့ဒီနေရာမှာကျွန်မပို့ပြီးတော့စိတ်ဝင်စားတဲ့အရာကဘာလဲဆိုအငွေ28မှာထာဝရဘုရားသည်သင်ဘက်မှာရှိတော်မူကြောင်းကိုငါတို့အမှန်သိမြင်သည်ဖြစ်၍ကြည်ဖလက်တိလူတနည်းအားဖြင့်ပြောရမယ်ဆိုဖယားကိုမသိတဲ့လူမျိုးတွေဖယားကိုမသိတဲ့လူတွေကဘာပြောလဲဖယားကမင်းဘက်မှာရှိတာကိုငါတို့သိတယ်ဒီရဟဘာလေ the great testimony ဖြစ်တယ်ကြီးစွာသောတသက်ခံချက်ကြီးလောကသားတွေရှေ့မှာဖြစ်လာတယ်
ဣဇရဲ့ကောင်းကြီးခံစားရတဲ့အရာဣဇရဲ့ခက်ခဲချိန်မှာညီကမတော့အဆင်ပြေနေတဲ့အချိန်မှာတော့သူလည်းအဆင်ပြေကိုလည်းအဆင်ပြေဆိုတော့ဘာမှတိတ်ပြီးတော့မထူချဘူးဖြစ်တယ်။ကမ္ဘာစီးပွားရေးကောင်းတဲ့အချိန်မှာသူလည်းစီးပွားရေးကောင်းကိုလည်းစီးပွားရေးကောင်းဘာထူချမှာမလို့လဲ။ဒါပေမဲ့ခက်ခဲတဲ့အချိန်မှာသူတို့ကအဆင်မပြေဘူး။သူတို့ကငိုနေရတယ်။သူတို့ဒုက္ခရောက်နေတဲ့အချိန်မှာသင်ကောင်းကြီးခံစားရတာကတော့ဖျားမပါရင်မဖြစ်နိုင်တဲ့ကိစ္စဖြစ်တယ်။ကံကောင်းဖို့ဆိုရလဲအဲ့လောက်မလွယ်။မဖြစ်နိုင်ဘူး။ဟုတ်လား။ဒါပေမဲ့သင်ကထူးခြားတဲ့မျက်နှာသာရတယ်ဆိုတာကတော့ဖျားသခင်ဟာအသက်ရှင်နေ။ဖျားသခင်ကသင်နဲ့အတူရှိတယ်ဆိုတော့သက်သေပဲဖြစ်တယ်။အခုလိုမျိုးခက်ခဲတဲ့ကာလမှာဖျားကဘာလို့ချင်လဲဆိုတော့သင်ကိုကောင်းကြီးပေးခြင်းအပြင်လောကသားတွေကဖယားခင်အသက်ရှင်နေစွာကိုသိစေချင်တာဖြစ်တယ်။ဒါကြောင့်မို့စိတ်ချပါ။သင်ဒီကာလမှာငိုရမှာမဟုတ်သင်ဒီကာလမှာကောင်းကြီးခံစားရမှာ။ဘာလို့လဲဆိုဖယားအသက်အပြင်သူ့ဘုန်းတော်ထင်ရှားချင်လို့ဖြစ်တယ်။အာမင်။အဲ့တော့ဣဇက်ကကောင်းကြီးခံစားတာလူတွေရဲ့မြင်တဲ့အခါဖယားသူနဲ့အတူရှိရဲ့။ဒီသူ့မြင်တဲ့အခါမှာလူတွေဖယားသင်နဲ့အတူရှိအောင်မြင်ရလား။ဒုတိယအနေနဲ့ဘာပြောလဲဆိုငါအမှန်သိမြင်တယ်အမှန်သိမြင်တယ်ဆိုတော့ပါလေရှင်းရှင်းလင်းလင်းငါတွေးလိုက်ရပြီတဲ့အရင်တော့သိမရှင်းဘူးဖယားကံသက်ရှင်လို့လားဖယားကံဤစနဲ့သူရှိလို့လားငါတို့သူဒုက္ခပေးရမယ်ထင်နေတော့အဘိမလက်တော့စဉ်းစားနေတာဒါပေမဲ့သူအမှန်သိလိုက်ရပြီတိတ်တိတ်ချာချာလောကသားတွေသဘောပေါက်သွားလိမ့်မယ်ဖယားကံတင်နေသူရှိရင်တင်ကိုဘယ်သူကမှထိလို့မရဘေးအနာရောဂါမှဘေးစီးပွားရေးအခြေအနေကမှခက်ခဲမှုကမှတင်ကိုစိတ်တမကြစေဘူးတင်ကိုမလဲကြစေဘူးဆိုတာကိုလူတွေသိရတဲ့အခွင့်ရမှာဖြစ်တယ်။ဟာလေလုယာတင်ဟာဒီကာလထဲမှာအသက်ရှင်နေတာဟာအကြောင်းမဲ့မဟုတ်ဘူးဖခင်ကြီးစွာသောတတ်တည်ခံချက်ကိုလောကသားတွေကိုမြင်စေဖို့ရန်အတွက်ဖြစ်တယ်။အာမင်အဲ့တော့ဒီလိုမျိုးရှင်းရှင်းလင်းလင်းတို့သိတဲ့အတွက်ကြောင့်မို့လို့တို့ဟာဘာပြန်လာလို့လဲ။ဤစနဲ့ပြန်လာပြီးမိသားရဖွဲ။လူတွေကတင်နဲ့မိသားရဖွဲလာကြလိမ့်မယ်။လူတွေကတင်ကိုစကားပြောချင်လာကြလိမ့်မယ်။သင်နဲ့တဟာရဖွေခြင်းကသူတို့ကောင်းကြီးခံစားဖို့ဖြစ်တယ်ဆိုတာလောကသားတွေသဘောပေါက်လာလိမ့်မယ်။အဲ့မှာနောက်ဆုံးပြောတဲ့စကားလေးကဘာပြောလဲဆိုရင်သင်ဒီထာဝရဘုရားကောင်းကြီးပေးတော်မူသောသူဖြစ်ပါ၏။ဒီနေ့ဘလို့အောင်မြင်တာကိုသင်လိုချင်လဲတော့မသိ။ကိုယ့်ကိုစူးစမ်းလို့အောင်မြင်တာငါလှုပ်လို့ငါစားရတာဆိုတဲ့အောင်မြင်မှုအဲ့ဒါကြီးထက်ကျမကတော့သင်ဒီထာဝရဘုရားကောင်းကြီးပေးတော်မူသောသူဖြစ်ပါ၏လို့ပြောတာကျမပို့ပြီးတော့လိုချင်တယ်။ကျမကိုဘုရားသခင်ကောင်းကြီးပေးတယ်။ဘုရားသခင်ကောင်းကြီးပေးလို့ဖြစ်လာတာဆိုတော့လောကသားတွေသိရတဲ့အချိန်ရောက်လာပြီဖြစ်တယ်။အခုကာလအကောင်းဆုံးအချိန်ပဲဖြစ်တယ်။ဘုရားသခင်သင်ကိုကောင်းကြီးပေးတယ်။ဘုရားသင်နဲ့အတူရှိတယ်။သင်ဘုရားကောင်းကြီးပေးတဲ့သူဖြစ်တယ်ဆိုတာလူတွေမြင်တွေ့ဖို့အတွက်အကောင်းဆုံးအချင်းရောက်လာပြီဖြစ်တယ်။ကျုပ်ယုံကြည်သူတွေကတော့မသိ။ဟာငါ့ကိုဖခင်ကောင်းကြီးပေးလို့လား။ဒါပေမဲ့လောကသားတွေတောင်မှသင်ကိုကြည်ကျင်းအပြင်သိနေတယ်။ဒီလိုကတော့ကွာတခုခုထူးခြားတယ်။ဒီလိုနဲ့အတူသူ့ဖခင်ရှိတာဖြစ်ရမယ်။သူများရဲ့ဒုက္ခရောက်နေချိန်မှာသူကအစတရားကောင်းကြီးရနေတယ်။သူကကြွယ်ဝနေတယ်။ဖခင်ကောင်းကြီးပေးတဲ့ဖခင်ဖခင်ဒုက္ခပေးတဲ့ဖခင်မဟုတ်။အပြစ်ပဲစီရင်တဲ့ဖခင်မဟုတ်။ဖယားကင်ကလူတွေကိုဒုတ်တချောင်းနဲ့ဘယ်တော့တီးရင်ကောင်းမလဲဆိုပြီးစောင့်နေတဲ့ဖယားမဟုတ်ဖယားကင်လူတွေကိုကောင်းကြီးဘလို့ပေးရင်ကောင်းမလဲဆိုတော့စောင့်နေတဲ့ဖယားကင်ဖြစ်တယ်ဆိုတော့လူသားတိုင်းကိုမြင်တွေ့စေပါအာမင်ဟာလေလုယာအဲကြောင့်မို့သင်ဟာအခုကာလမှာကောင်းကြီးခံစားရမှာဖြစ်တယ်ဘလို့ဆိုဖယားကအဲ့ဒီအတွက်သူ့ကိုယ်သူတတ်တည်ခံချင်လို့ဖြစ်တယ်အာမင်အဲ့တော့ဖယားကင်ကဣဇက်ကိုကျွေးဝါရကောင်းကြီးမင်္ဂလာနဲ့စာခေါင်းပါရကာလမှာပို့ဆောင်ခဲ့တယ်လို့ပဲဒီနေ့တင်းနေကျမကိုလေဖျားခင်ကဒီအစာခေါင်းပါရကာလမှာကျွေးဝါချင်းကောင်းကြီးမင်္ဂလာနဲ့ပို့ဆောင်มาဖြစ်တယ်ရဒီယာတင်းဒုက္ခရောက်မဲ့ကာလမဟုတ်ဘူးဤဇကကပအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်ခဲ့ဤဇကနည်းနည်းလေးကျွေးဝါတာမဟုတ်ဘယင်နေတဲ့တောင်မှချမ်းသာတဲ့သူဖြစ်ခဲ့ယူယူတာမန်ချိန်မှာဖြစ်တာမဟုတ်ဘူးစီးပွားခက်ခဲတဲ့ချိန်မှာဖြစ်တာအဲ့တော့အဲ့ဒီခွင့်ရေးကိုသင်လေးပဲပိုင်ဆိုင်ရမှာဖြစ်တယ်ဖခင်ရဲ့ကောင်းကြီးကိုယုံကြည်ပါမျိုးစစ်ကျဲရမယ့်အရာတွေအဝေးမှာမဟုတ်ဘူးခုရှိတဲ့နေရာမှာပဲကျဲပါ
အရေးပြန်ဖယားခင်ကမိတ်ဆွေကိုဘက်မှာအတူရှိတယ်ဆိုရရလူတွေဟာတက်တည်ဖြစ်မြင်လာကြမှာဖြစ်တယ်โอเคကျမတို့အတူတကွအသက်တာတွေကိုဆက်ကပ်ရအောင်ဒီကာလာတည်းရဲ့သက်တာကိုဆက်ကပ်ရအောင်ဖယားပေးတဲ့ဂတိတော့တိမ့်ပတ်ရအောင်ဂတိတော့တင့်အတွက်ဖြစ်တယ်ကျမတို့ယုံကြည်ရဲ့ဒီဂတိတော့ကျမအတွက်ဖြစ်တယ်ကျမအီဇက်လိုလူဖြစ်တယ်ကျမဖလတိလူမဟုတ်ဘူးကျမဒုက္ခရောက်မဲ့ဖွယ်ထဲမှာပါမဲ့သူမဟုတ်ဘူးကျမရောသက်လို့လူဖြစ်တယ်အစာခေါင်းပါတဲ့အချိန်မှာလူတွေကရောသက်စီမှာလာပြီးတော့အစာကိုတောင်းယူရတယ်ဒီတင်းနဲ့ကျမအဲ့လိုလူမျိုးဖြစ်တယ်အစာခေါင်းပါတာတော့ဂျုံရတာပဲရောသက်လေးဂျုံရတယ်ဣဇက်လေးဂျုံရတယ်အေဂုရုပြည်သားတွေလည်းဂျုံရတယ်လောကသားတွေလည်းဂျုံရတယ်ဒါပေမဲ့အစာခေါင်းပါခြင်းပေးတဲ့မှာကျမတို့ကဝေပေးတဲ့သူတွေဖြစ်လိမ့်မယ်ကောင်းချီးပေးတဲ့သူတွေဖြစ်လိမ့်မယ်အမေငိုရမယ့်သူတွေမဟုတ်ရီရမယ့်သူတွေဖြစ်တယ်ဟာလေလုယာကုံသွားလို့ငိုရမှာမဟုတ်ဘူးကောင်းကြီးကြွယ်ဝလို့ရီရမယ့်သူတွေဖြစ်တယ်တင့်ကိုတင်ဘလို့မြင်လဲဘေးအဖွဲတွေရလဲတဲ့ဟာတဲ့ဣဇရဲ့အဖွဲဝင်လားအာဗြဟံသားသမီးလားလောကရလူလားအာဗြဟံသားသမီးဆိုရင်ခက်ခဲရကာလမှာဘုရားခင်အစတရားကောင်းကြီးပေးမယ်အတူတကွဆုတောင်းရအဖဘုရားခင်တပည့်တို့ဒီကတိတော်ကိုသိမ့်ပိုက်ပါတယ်ကိုယ်ရဲ့ဂတိတော်ကဣဇက်အပေါ်မှာတည်ခဲ့တယ်လို့ပဲသမီးတို့အပေါ်မှာတည်တော်မူပါဖြောင့်မတ်တော်သူရဲ့နေ့ရက်ကာလကိုထာဝရဘုရားတည်မှတ်တော်မူသူရဲ့အမွေဥစ္စာတို့အစဉ်အမြဲတည်မယ်သူတို့ဒီခေရင်သောကာလ၌မျက်နာမပြတ်အစာခေါင်းပါသည့်ကာလ၌ဝါစွာစားရကြဤဆိုတဲ့ဂတိတော်ကိုသမီးတို့သိမ့်ပိုက်ပါတယ်ကျွန်တော်တို့ကရင်မောရတဲ့အခွင့်ကိုဒီကာလမှာရမှာဖြစ်ပါတယ်ဖယားတဲ့အန်အိုးပွေရကောင်းကြီးမင်္ဂလာဟာဒီနေ့ကြည့်ရှုနေကြတာတမီတယောက်ချင်းစီတိုင်းအပေါ်မှာတက်ရောက်ပွေတော်တမီဆူတောင်းပေးပါတယ်။တမီမျိုးစိတ်ကျဲပါတယ်။သူတို့အပေါ်မှာမျိုးစိတ်ကျဲပါတယ်။ဒီနေ့ live stream မှာကြည့်နေတဲ့လူတွေအပေါ်မှာတမီမျိုးစိတ်ကျဲပါတယ်။သူတို့ကတမီရဲ့အနီးကပ်ဆုံးသောလူတွေပါ။သူတို့ကိုတမီကောင်းကြီးပေးပါတယ်ဖာ။အိုးဖာသူတို့တွေဟာဟိုတက်တာတဲ့မှာအဆက်တရာသူတို့ကျဲခဲ့တဲ့မျိုးစိတ်တွေအားလုံးပြန်လည်ပြီးတော့ခံစားရစေပါလုတ်တယ်မှာလုတ်ခဲ့ပြီးတော့လကမရထားတဲ့သူတွေနဲ့ဖယားတကယ်အစတရားပြန်လဲပြီးတော့ကောင်းကြီးခံစားဖို့တူကောင်းကြီးပေးပါတယ်ဖယားတကယ်ကျဲခဲ့တဲ့မျိုးစိဘယ်တော့မှအလကားမဖြစ်စေတဲ့ဖယားဖြစ်ပါတယ်အမြဲတမ်းပြန်လဲတိုးပွားစေပြီးတော့လူတွေအံ့ဩရလောက်တဲ့ဒီပြန်လဲကောင်းကြီးပေးတယ်ဖယားဟာကိုလို့ဖြစ်ပါတယ်ကိုတို့ကိုသမီးတို့ကိုးကွယ်ခွင့်ရတော့ကြောင့်ယေရှုတည်တယ်ကိုတို့ကိုသမီးတို့ချင်းမြောက်ခွင့်ရတော့ကြောင့်ယေရှုတည်တယ်ကိုတို့ကိုဆက်လက်ပြီးတော့သမီးတို့ကောင်းကြီးပေးပါတယ်ဒီကာလမှာသမီးတို့ကဣဇက်အဖွဲ့ဝင်နေဖြစ်ပါတယ်လောကသားတွေမဟုတ်ပါဖလတိလူတွေလို့မဟုတ်ပါဘူး။ဟိုဖပါကသူများရဲ့အလုပ်တွေကိုလိုက်လူတာမျိုး၊သူများရဲ့ကောင်းကြီးတွေကိုလူတွေမျိုးမဟုတ်ပါဘူး။ကျွန်တော်တို့ကဣဇက်လိုလူတွေဖြစ်ပါတယ်။ဖယားသခင်ကျွန်တော်တို့ဘက်မှာရှိရဲကောင်းကြီးပေးခြင်းကိုခံစားရတော့သူများဖြစ်ပါတယ်။ဖယားသခင်ဒါကြောင့်မလို့ဒီလူတွေပေါ်မှာကိုတော့ကောင်းကြီးပေးပါ။အန်အိုးဘွေဖျိုင်းမျက်နှာသာသူတို့ရှိမှရှောက်သွားစေပါ။အခြေအနေမကောင်းဘူးလို့လူတွေပြောပေမဲ့ကိုတော့ကောင်းကြီးပေးမယ်လို့ပြောတာကိုသူတို့ယုံကြည်ပါတယ်ဖပါသခင်။သူတို့ရှိမှကောင်းကြီးမင်္ဂလာသာရှောက်သွားโอ้ฮาเลลูยารามาชาคารามาเซเคารามาชาทาลามาသူရဲ့ပုံမှာကျွန်မကောင်းကြီးမင်္ဂလာဆေလွတ်ခြင်းနဲ့ဖယားကြီးရဲ့ကျွယ်ဝခြင်းကောင်းကြီးမင်္ဂလာယေရှုနာမ၌ဆေလွတ်ပါတယ်။ ఓ သူဟာသူတို့တွေဟာလူတွေများစွာထက်တကိုးကြီးတဲ့သူတွေဖြစ်စေပါ။ဖယားကြီးအန်အိုးပွေမျက်နှာသာနဲ့သူတို့ရဲ့ရှေ့မှာရှောက်သွားတော့မှာပါ။ Is a yare ကောင်းကြီးမင်္ဂလာအလုံးစည်းစိမ်ကြီးသည့်တိုင်အောင်တိုးတက်ရစီးပွားဥစ္စာများပြားရတဲ့အခွင့်ကိုပေးတော်မူပါစီးပွားဥစ္စာနည်းနည်းလေးမဟုတ်ပါဘူးတစ်ခုမဟုတ်ပါများပြားရတဲ့အခွင့်ကိုပေးတော်မူပါပိုင်ဆိုင်မှုတွေတိုးပွားစေတော်မူပါဖပါရတဲ့ခင်သမီးယုံကြည်ပါတယ်ဖကိုရောဟာဒီလောက economic system နဲ့အလုံးလုံးတဲ့ဖရားခင်မဟုတ်ပါကိုရောဟာကိုရောနိုင်ငံတော်ရဲ့ economic system နဲ့ကိုရောဟာအလုံးလုံးတာဖြစ်ပါတယ်ကိုရောဒီလူတွေကိုအအောဘွေရတဘာဝလို့ကိုရောဣဇက်ကိုပေးတယ်လို့ပုံမှန်အပြည့်အစ50ပဲပွားနိုင်ပြီမဲ့ကိုရောအစ100တိုးပြီးပေးတယ်လို့သူတို့ကလည်းအစ100တိုးပွားတဲ့ကောင်းကြီးမင်္ဂလာကိုချပြီးတော့ပါဖာအန်အိုးပဲဒီကလာမှာမျက်နှာသာရစီပါရှုနာနဲ့ကောင်းကင်တကားတွေပွင့်လပြီးတော့ဝင်ခံပါတယ်ယေရှုနာမနဲ့ကောင်းကြီးခံစားရတော့သူတွေဖြစ်ပြီးလို့ဝင်ခံပါတယ်ဂျေဇုတည်းလေဒီနေ့မှာမကြမ်းမာတဲ့သူတွေပေါ်မှာလည်းတမီကောင်းကြီးပေးလဲဆုတောင်းပါတယ်ကိုရောခနာကိုမကြမ်းမာတဲ့သူတွေယေရှုနာမနဲ့ကြမ်းမာခြင်းတကိုးတော်ကိုဆေလို့ရှေ့ညံမှာပဲလေကြမ်းပါစေတော်မူပါ
Akelu mai suite yang tadama Yesu mimi kering pasien pada lama kaya di bawah ini Allah kamu kau zoom cemper deh. Akelu tu Yesu ko tu ye buat atas dalema kering pasien pada lama kaya jenis. Cuma yang nak kau nilai perlu suka ma. Yesu hati hati cuy, wujud changing, alung karya mama Yusam bidua bipet. Tuh ku yang cime suy, nolong dari ku pekoy. Tuh hati ye atas dalema wujud perlu niaya juga bipet. Akelu tu pekoy jenis cuma ni tu suka ma. Takkan Yesu kredit ya. Kurogu, jenuh ye atas dah tema, atas takkan, kering pasien pada niaya bipet. Wujud on soli niaya juga. Kurang, jenoye apa jue, wujud jue, si demnya aku, pesah biru itu aja, Yesus demi. Yang ni kasih jue, jenoh kanji kan zaya itu, Kristo aja, silam silo, wongkan mari apa, Yesus apa aku cima ni, Yesus biar nama nak sila mari, amen. Ini mah, tuha Kristo aku yasir itu pade, Kristo aku tuha ni apa biru itu pade sura, change amen lah, alam alam, lumia aku pade, Yesus nama nak kanji biru. Bubir yang dipalari change amin kalau jadi yang dipalari change amin kalau lumia si Yesus nama ne kaunci beli sudah mari Yesus orang buat cima le Yesus nama ne seka anak mari pa amin hallelujah amin ni kau mau maro dah izah apa yang mesti deh di kalama sate ya tu mian ne matur kaunci mingla kan saya mai tu pade cara yang je macam mana tenye tu mana Then an obaya kanji liu cuma rumian doya macam ni. Ame, siapa mahu apa ni? Awe jiliu mesti siapa ni? Then si dia ni amam music je ba. Ayo cincang pihak kanji bebas.